န်းကနေတက်ပြီးသူကလေးတွေရှိတဲ့ကြောင်မမတို့ပြောတာအဲ့ဒီမှာမှကြီးလိုက်တော့မှကလေးတွေထဲမှာရှိနေရှိနေတော့သူကအရင်ဆုံးဒီကလေးတွေကိုထုတ်ခိုင်းတာပေါ့မှန်တာပြောရင်သူအကူညီတောင်းတာသူကလေးတွေကိုထုတ်ပေးပါပေါ့ထဲမှာရှိတယ်ဆိုပုံစံမျိုးဒီမဲ့ကြည့်သူ့ရဲ့မျက်နှာလေးကိုကြည့်ဒါအဖြေပေါ်ပါတယ်ညီမတို့ပို့ပြောလားမပြောလားဆိုတာအေးနေမိဘမြစ်တာနော်မိဘမြစ်တာညီမတို့အရှင်းမလေးညီမတို့ပို့မပြောဘူးမဲကြည့်သူကလည်းလမ်းပြနေရလားမသိဘူးပေါ့ကိုကလည်းသူသူကလေးတွေကိုဒါအခုညီလိုအပ်တဲ့ကြောင့်သူလူတွေကိုဒါဟိုပေါ့နော်အီအီအီဆိုတလန်းလုံးသာခေါ်လာတယ်။အော်ကိုတင်ကထင်တော့ဒါလမ်းပြတယ်ပဲဘေးဟုတ်မလဲသူကလေးတွေကိုသူဒါအခုညီနောင်းတာမိခင်မြစ်တာစကားမပြောတတ်ဘူးဆိုပေမဲ့သူတို့မှဒါကိုအမူအရာလေးပေါ့အမူအရာလေးတွေရှိတဲ့လူတွေကိုကြည်တတ်တယ်ပြီးရင်တနာအောင်လည်းသူတို့လောက်ပြတတ်တယ်ဒါသူတို့မျက်လုံးလေးဒါလေးဆိုရင်ဒါသူကျင်းနေသွားတယ်ဆိုရယ်မျက်နှာလေးဖြစ်သွားပြီဒါအမားတို့ကြောင့်လည်းတိရစ္ဆာန်ရှစ်သူဆိုတော့သူတို့မျက်နှာလေးကိုကြည်တာနဲ့သူတို့အတန်လေးကိုနားထောင်တာနဲ့သူတို့ဘာကိုပြောချင်တာလဲဆိုတော့နားလေတယ်ပေါ့နော်အလိုလေးအရန်စာနေလို့အမားတို့လာတောင်းနေပဲအမားကထင်လိုက်တာအဲ့ကနေသူ့အမောက်တလန်းလုံးကျွေးလာတယ်ကျွေးလေသူ့ဘိုက်တယ်တော်တော်ပြည့်နေပြီပြည့်နေနေသူကအဲ့လိုမဟုတ်ဘဲနဲ့ရှေ့ကနေစကားပြောတယ်ပေါ့နော်အမားတို့ပြောရမယ်ဆိုအီအီနဲ့သူတို့ခေါ်ကနေပြီးတော့အဲ့ကနေအဲသူလမ်းပြနေရလားမသိဘူးဆိုပြီးတော့ဆက်လိုက်လာရောဆက်လိုက်လာပြီးတော့ကျတော့ဒီအိမ်လဲရောက်တော့သူကဒီကနေတက်သွားတာပေါ့ဒီမှာတကားအိမ်ရှင်မရှိတော့ညီမတို့တော့ဖွင့်ခွင့်ရမရှိဘူးလေတော့ဝင်နေမရှိရကြတော့ तू อ่ะดีอ่ะနေပြီးတော့တိုင်းอ่ะနေတက်ပြီးသူ့ကလေးတွေရှိတဲ့ကြောင်မမတို့ပြောတာအဲ့ဒီမှာမှကြီးလိုက်တော့မှကလေးတွေထဲမှာရှိနေရှိနေတော့ तू อ่ะအရင်ဆုံးဒီကလေးတွေကိုထုတ်ခိုင်းတာပေါ့မှန်တာပြောရင် तू အကူညီတောင်းတာသူ့ကလေးတွေကိုထုတ်ပေးပါပေါ့ထဲမှာရှိတယ်ဆိုပုံစံမျိုးဒီမဲ့ကြည့်သူ့ရဲ့မျက်နှာလေးကိုကြည့်ဒါအဖြေပေါ်ပါတယ်ညီမတို့ပို့ပြောလားမပြောလားဆိုတာဒီမှာမျက်နှာလေးဒါကျင်းနေပြီးတိဖြစ်သွားတယ်ဆိုမျက်နှာပုံစံမျိုး तू မဲ तू ပျော်သွားပြီဒါအဲ့လိုမျိုးလေးနော်တမီးကလေးတွေပါတယ်နော်ပေးခင်ပြီနော်တမီးနော်မမတို့ तू စားလဲစားနေကြောက်လဲကြောက်နေတာပေါ့လားမျိုးတွေဖြစ်နေတာတန်းတောင်ကြာနေတာလေ။အေးနေ။အင်းကတန်းနေတောင်ကြာနေ။စကားမပြတ်တတ်ဘူးဆိုရင်မတွေ့လား။လူကိုစတိုရီလေးတင်လိုက်ပါမောင်လေး။တိလား။တိတန်းချစ်တယ်တေချာပေါက်ဝင်ရမှာငါတော့မြင်အောင်သေးတယ်ဒီပို့ပေါ့တော့။ညီမတို့မျက်စိရှိပါရဲ့စိုက်တော်မကောင်း။သူချောက်လာတယ်ဟိုရှေ့ကနေဒီနာတိကို။သူ့ကလေးတွေကိုဒါအခုညီလိုအပ်တဲ့ကြောင့်သူလူတွေကိုဒါဟိုပေါ့နော်။အီအီအီဆိုတလန်းလုံးသာခေါ်လာတယ်။အော်ကိုတင်ကထင်တော့ဒါလမ်းပြတယ်ပဲ။ဘေးဟုတ်မလဲ။သူ့ကလေးတွေကိုသူဒါအခုညီနောင်းတာမိခင်မြစ်တာ။စကားမပြတ်တတ်ဘူးဆိုပေမဲ့သူတို့မှဒါကိုအမူအရာလေးပေါ့။အမူအရာလေးတွေရှိတဲ့လူတွေကိုကြည်တတ်တယ်။ပြီးရင်တနာအောင်လည်းသူတို့လောက်ပြတတ်တယ်။ဒါသူတို့မျက်လုံးလေးဒေတာလေးဆိုရင်ဒါသူကျင်းနေသွားတယ်ဆိုရယ်မျက်နှာလေးဖြစ်သွားပြီ။ဒါအမားတို့ကြောင့်လည်းတိရစ္ဆာန်ရှစ်သူဆိုတော့သူတို့မျက်နှာလေးကိုကြည်တာနဲ့သူတို့အတန်လေးကိုနားထောင်တာနဲ့သူတို့ဘာကိုပြောချင်တာလဲဆိုတော့နားလေတယ်ပေါ့နော်အလိုလေးဒီမှာ။အဲသူတာဟုတ်တယ်ဒါပင်ပန်းတာလေးဟိုမှာဖြစ်သွားရင်မေးပေးချင်တာလေဟိုတလိမ့်ဆန်တွေကိုမချစ်လို့မကျင်နာဘူးဆိုရင်တော့မနှိပ်စက်ပါနဲ့ပေါ့နော်အဲ့လိုလေးတော့ဟိုပြောချင်တယ်ပေါ့နော်တချို့ကြတော့ချစ်လက်မချစ်ဘူးအနားလာရင်ယူနီဘူးနဲ့ပတ်တာတို့ကန်တာတို့အဲ့လိုမျိုးတွေရှိတဲ့ခါကြတော့လေတို့ကကူရမဲ့တလိမ့်ဆန်တွေဖြစ်နေလူပဲအားကိုးပါနှုတ်တော်လည်းဖွင့်မပြောတတ်တတ်ကြမလို့မချစ်ရင်တော့ပေါ့နော်ကျင်နာပေးပါပေါ့နော်အဲ့လိုလေးပြောချင်ပါရဲ့ရှင်ဟုတ်ပြီပြောသွားပြီလေမိခင်မြေတာပြောသွားရင်ဟုတ်ပါတော့ကြာပေးညာပြင်ဦးလားเองว่าซ้านี่ดอกช้าน่ะจ่อไว้ไတော့အမားတို့လက်တလုံးကတော့အမားတို့စီမှာခဏခေါ်ထားမယ်သူတခင်နေရဲ့ဆုံးဖြတ်ချက်လေးတော့ခဏစောင့်အောင်မယ်ပေါ့နော်ခေါ်ထားပြီးတော့အမားတို့တကယ်လို့ရေးကြပြီဒီမှာဒီရွာလူကြီးရဲ့ဖုန်းနံပါတ်တော့မားတို့ယူထားမယ်ဒီအိမ်ပိုင်ရှင်ကိုမားတို့လောဆယ်မေးသွားမယ်မေးသွားပြီးတော့တခွင့်ပြုချက်တော့မားတို့လိုတယ်လေခေါ်ချင်တိုင်းခေါ်သွားလို့မေးရအောင်မေးရတော့ဒီကလေးလေးကိုဒီလိုတလုံးညီမတို့ကယ်လို့ညီမတို့တွေးလို့ကယ်ဝါးခဲ့တယ်ပေါ့နော်ဒါညီမတို့မွေးစားလို့ရမလားညီမတို့ကောင်းကောင်းမို့ကြွေးမယ်ကောင်းကောင်းမို့ထားပေးမယ်ပေါ့နော်ဒါမျိုးလေးပြောမယ်လက်တလုံးကတော့အမားတို့ဒုက္ခရောက်တဲ့ကလေးတိုင်းမှန်သမျှတော့အမားတို့ခေါ်ထားတယ်ပေါ့နော်ဟုတ်မယ်ကြည့်ပါဦးအမလေး
မောင်လေးဟိုခွေးမလေးရကြတာဒါမောင်လေးခွေးလေးပေါ့အဲ့ဒါဆိုလို့ရှိရင်ဟိုသူကဒီဘောတက်မွေးနေရေတက်ကလေးอ่ะပေါ့အဲ့ဒါဆိုရင်ဩစပ်သွားတာလေဩသူပါသွားတယ်အေးပါတော့ပါသွားရင်လည်းသူမွေးစရာအိမ်လိုက်ရှာမှာသူအပေါက်တွေလည်းသူဖောက်ပြီးတက်သွားတာနေမှာအဲ့ဒါဆိုရင်မနေ့ကမာကြီးတို့လာတော့ကြတော့ဒီခွေးတွေကမမြင်အောင်မှောင်နေတဲ့ချိန်ဆိုတော့လေအဲ့နဲ့ဩဒီနေ့ဒါနောက်တစ်ခေါက်ထက်လာတာထက်လာတော့ကြတော့မှသူကဒီခွေးလေးကထူးထူးဆန်းဆန်းပဲဘလို့ဖြစ်တော့ဆိုအမားတို့လမ်းထိပ်ကနေကျွေးလာကလေးကသူအမားတို့အတန်ဘေးဘီခေါ်လာတလန်းလို့ဩသူလမ်းပြနေရလားဘောမောင်ကြီးအဲ့လိုမျိုးလေးပေါ့တော့အဲ့လိုမျိုးအတန်ဘေးဘီသူလာအကူညီတောင်းတာပေါ့သူကလေးတွေရှိတယ်အကြောင်းအားကြောင့်ခုမတို့လာအဖွဲလာရင်းနဲ့ဒါကလေးလည်းခုမတို့ထုတ်ပြီးသွားပြီပေါ့နော်မောင်လေးကပိုင်ရှင်ဆိုတော့တကယ်လို့မောင်လေးတို့ဆက်မွေးဖို့အဆင်ပြေလားပေါ့နော်ဘလို့ပြေတော့ဦးမကျွန်တော်ကဒီမှာဖလေးငါရေရတော့မကြခြေရမကြဘူးအေးပေါ့အေးပေါ့ခွေးပေါ့ခွေးဆိုကျွေးပါတိတ်ဆင်ပြေအဆင်မပြေဘူးအေးပေါ့ဟုတ်တယ်အဲ့ဒါတော့ဟုတ်တယ်မတို့ကျွေးရလဲဒီတော်တော်များများခွေးလေးတွေလည်းတော်တော်စားလောင်နေကြတာတွေ့တယ်လीနော်အဲ့ဆိုရင်ဒီကလေးလေးကိုမတို့ဟိုဟာဖြစ်သွားလိုက်မယ်မွေးစားလိုက်မယ်နော်ခေါ်သွားလိုက်မယ်ဟုတ်ဟုတ်ပိုင်ရှင်ရဲ့ကွန်ပျူတာကလိုတယ်လीအဲ့ဒါကြောင့်ပေါ့နော်ခွေးကဆိုင်တယ်ဝါတယ်ဝါခွေးကပြေးရတယ်နှုတ်စိမ့်မယ်ခွေးပါအခွေးမှာအေးပါအေးပါဖမ်းသွားလို့အဲခွေးပေါ်သားတွေတော့တွားတာသူကအဲ့ဆိုမတို့ဒါခေါ်သွားလိုက်မယ်နော်ဒီကလေးလေးတကယ်လို့တခုခုပေါ့နော်ခွေးလေးကြောင်လေးတွေပိတ်မိနေရပဲဖြစ်ဖြစ်တခုခုဖြစ်နေဆိုတော့ဒါမကြီးတို့ဆိုတာဖုန်းလမ်းဆက်ပြီးကူညီတောင်းလို့ရတယ်နော်ဟုတ်ဟုတ်ကျေးဇူးတင်ပါတယ်